Jezuro Shim Ega Mahapanita Mogok Siaro Piaji Mogok Mew Mingala Yita Admayung Jibodwe Kuyen Ngala Chausena Kutnenai Hoja Sumaro Muato Asila Katapa Ubama Bia Tatara Usida Piyuyi Tiaro ဒီနေ့ပတ်သက်တာပေါ့ဒီပါဒီတဲ့ဒုက္ခနဲ့ပတ်သက်တာဟောမယ်ရှင်ဒုက္ခကိုယ်လည်းမဖြစ်သေးတော့ဘာလို့ဖြစ်တာလဲဘုရားစုပြောင်းပြီးတော့ဘုရားဓမ္မတွေအလုပ်ကြံနေတယ်နေ့ပေါ်ရတဲ့ဘုရားမရှိဘူးဒါလို့ဒီဂျေရွန်ကျောင်းမှာသရံတော်နေတယ်မနေ့မနေ့ခါကျတော့ဘုရားတွေထုံတန်တိုင်း ต้องนั่นถูกถ้ามันเจอไปแล้วได้ใครเจอเสลกะกัตตะปะเสร็จชื่อเสลกะเสร็จอวมปะตุนะมายะกัตตะปะอวมปะได้กัตตะปะมันไอ้นี้เลยก็ได้แค่ตัวละปะอวมปะได้ชื่อดิตันเนี่ยเลยเราพบออกท่าน ตัวนั้นเท่าไหร่ตัวละเดชิตั้งแต่บริการอะไรได้แค่เจอแค่นั้นก็ต้องย้อนไปไล่ย้อนอะไรที่อยู่ไปย้อนอะไรอะไรเพื่อจะเป็นไม่ใช่ตัวเองตัวเองก็ตัวนี้ก็มาตัวเองมันยากไปพูดสารีก็ไม่ได้ยินหรือตัวเองต้องมา แต่กันก็ไม่ดีอ่ะสงสัยยังกว่ามันไม่รู้หรอกไปใช่ไหมนะเรื่องนั้นเดี๋ยวเราก็มีอย่างนั้นเลยอ่ะนี่ว่าบางทีก็ใช่เลยมีอะไรมีอะไรเราไม่รู้ไม่รู้เลยสิสุดแล้วเนี่ยก็ไปเลยสงสัยยังกว่ามันไม่รู้เดี๋ยวเราไม่รู้ มาเพียงเพียงมาบุลุบางทีก็ไปเลยนะไปที่นู่นไปแล้วเนี่ยเนี่ยเฉยๆเลยเออแต่ก็ว่าอย่างเดียวเราเคยจะเอาตัวสัมผัสนับไปเลยกันเมื่อมาที่ภาษาเรียนคุยกันตอนนี้อาชีพนี้เรื่อยๆที่ภาษาเรียนเรื่อยๆ แต่เราไม่เห็นเราไม่เยอะเลยเนี่ยไม่เห็นเราไม่เยอะแล้วแต่ไม่เห็นเราไม่รับตัวกว่าสังขารยังไม่ก็ไม่เยอะไม่เห็นเลยไม่เห็นเลยไม่รู้ไม่มาเจอทุกข์ไม่มีจิตุไม่มียาละแล้วเจ้าหน้าบ้าปุ๊กสามไม่เลยนะทุกข์ไม่มีจิตุไม่มียาละ แล้วเดี๋ยวกันก็ไม่ดีกันหรอกไปเลยทุกข์ไม่มีปีดาไม่พอแต่ธรรมะทุกข์ไม่มีปีดาไม่มียาละไม่พอเนาะเดี๋ยวเราไม่พูดกันเดี๋ยวนี้จ้าเลยคุณเชื่อธรรมะกันเดี๋ยวเราเดี๋ยวเราจะเสียงเราคุรุขากุศลอามาโมจิโร่ มันต้องอย่างนี้ในนี้ที่ทำเนี่ยแหละใครจะรู้เนาะในนี้เป็นเดือนแล้วใครจะรู้กุรุขากุศลตัวยาละอามานี่นี่ก็มีเดือนละเดือนละกูละนั่นยังยากแต่กุรุขากุรุขาเพี้ยนมองยังไงกุรุขากุรุขาเพี้ยนเนี่ยกุรุขากุรุขาเพี้ยนที่ดีแค่ไหนเนี่ยไม่ยากหรอกไม่ต้องพูด ทุกข์ก็รู้ไม่มีหลุดตาล่ะเลยสิรอตะคายเลยไม่มีหลุดตาไม่พอกูกว่าเนี่ยผิดเลยเออมาเถอะเถอะแม้เราขณะกูเจอทุกข์ก็ได้นะไม่มีหลุดตาเลยชีวิตไม่มีหลุดหลุดตะคายนี้ทุกข์ยากนี่ล่ะ
ကိုကြောင့်ကိုကမကောင်းလို့ကိုတွေ့ရအာမတိကိုကြောင့်မကောင်းတဲ့ဒီလိုပဲသာသနာမျိုးနဲ့ကိုပြည့်ကြရကိုကြောင့်တဲဆိုတော့ကိုကြည့်ပြရမှာကိုတွေ့ရမလို့မညီလို့မထုတ်ပါရရှိနေညီလို့မထုတ်ပါရရှိနေညီလို့မထုတ်နေတယ်ဆိုတော့ဒါကတော့မှဒီတရားကတော်တော်လေး
ဒီမှာမောင်ကြီးတဲ့ဆန်းနေရတယ်နော်။ဟောရကျောင်းရဲ့ရှင်းပြထားတာ။ရှင်းနေတဲ့ကျိုးတရားပဲ။မိမိလောက်တာမဟုတ်။သိစေနာကိုမိမိဆိုလိုရရ။ရရ။ရှင်းနာနာမယ်နော်။ရှင်းနာကျိုးရဲ့တော့ဘာမှလုပ်ခဲ့တဲ့ဆိုရရ။အကြောင်းကလုပ်တယ်ကျိုးတရားပဲရှိတယ်။မိမိလောက်တာလို့ဆိုရရပါ။ရရ။မိမိလောက်တာလို့ဆိုလို့ရှင်ရှင်နာမိမိတော့ဖြစ်။ นาบ่ရှင်บ่เจ็บเลยนาบ่ရှင်เลยนาไม่มีตัวเพิ่นนาบ่ရှင်บ่เจ็บเลยนาบ่ရှင်เลยนาไม่มีตัวเพิ่นนาบ่ရှင်บ่เจ็บเลยนาบ่ရှင်เลยนาไม่มีตัวเพิ่นนาบ่ရှင်บ่เจ็บเลยนาบ่ရှင်เลยนาไม่มีตัวเพิ่นนาบ่ရှင်บ่เจ็บเลยนาบ่ရှင်เลยนาไม่มีตัวเพิ่นนาบ่ရှင်บ่เจ็บเลยนาบ่ရှင်เลยนาไม่มีตัวเพิ่นนาบ่ရှင်บ่เจ็บเลยนาบ่ရှင်เลยนาไม่มีตัวเพิ่นนาบ่ရှင်บ่เจ็บเลยนาบ่ရှ
ไม่ได้นะมันไม่ใช่นะเนี่ยแม้จะเรามีอยู่เรื่อยๆไปเนี่ยแต่ว่าไปได้ก็ได้ไปได้ก็ไม่ใช่ไม่ได้ไม่ได้ไปเลยนะนั่นคือเช่นไม่ได้แต่ที่นี้ถึงเวลาเช้าชีวิตเรามองไม่เห็นเนี่ยทุกข์นี่ไม่ดูว่าน่าอุ่นใจว่ามันดีดีหรือเปล่าล่ะล่ะกันเอาไหมยอมไหม
ไม่ใช่วิญญาณเลยสิเราพยายามนะชื่อเราเลยขณะนี้ก็ได้สารถูกต้องแล้วก็เป็นสารชื่อนะเอาล่ะแต่ยิ่งว่ามาเนี่ย
ทุกข์ไม่มีผู้ใดไม่เป็นเลยชื่อเลยโอเคถอดได้เลยจริงๆแล้วเนี่ยทุกข์ไม่มีผู้ใดไม่เป็นเลยชื่อเลยโอเคถอดได้เลยจริงๆแล้วเนี่ยทุกข์ไม่มีผู้ใดไม่เป็นเลยชื่อเลยโอเคถอดได้เลยจริงๆแล้วเนี่ยทุกข์ไม่มีผู้ใดไม่เป็นเลยชื่อเลยโอเคถอดได้เลยจริงๆแล้วเนี่ยทุกข์ไม่มีผู้ใดไม่เป็นเลยชื่อเลยโอเคถอดได้เลยจริงๆแล้วเนี่ยทุกข์ไม่มีผู้ใดไม่เป็นเลยชื่อเลยโอเคถอดได้เลยจริงๆแล้วเนี่ยทุกข์ไม่มีผ
ဒုက္ခမင်းပြုတာလားဆိုတော့ရှင်ကတော့မဟုတ်ဘူးလို့ပြောတယ်သူကပြုတာလားလို့မေးတယ်တော့မဟုတ်ဘူးလို့ပြောတယ်နဲ့မင်းကြီးကတော့နှုတ်ကပြုလို့တော့ဒုက္ခဖြစ်တာလားလို့မေးတယ်တော့ဒါကြီးကတော့မဟုတ်ဘူးလို့ရှင်ကတော့ပယ်ကြတယ်ဒုက္ခလည်းဖြစ်တာလားလို့မေးတယ်ဒါကြီးကတော့မဟုတ်ဘူးလို့ပြောတယ်နော်မဒုက္ခမရှိဘူးလားလို့မေးတယ်ဒါရှိတယ်ဖြစ်မသိဘူးလားလို့မေးတယ်သိတယ်လို့ပြောတော့ ဆုံးတော့ညာတော့နေပြီဒါဆိုဘယ်လိုမှမေးချင်တာမရှိတော့ရှင်းရတယ်ဘယ်စချုပ်ချက်တော့တယ်တွေ့တယ်ကမလားချက်ချက်ဘူးဒါလည်းချက်ဘူးစီးတာကမလားအဲဒါကဒုက္ခပြင်းချင်လို့ရှိတယ်မလို့ဘယ်လိုရှိတော့ နာလေရပါနော်ဘယ်လိုမှမဟုတ်ဘူးနာလေရပါရှိရတယ်ဆိုတော့မင်းတို့ဘယ်လိုကြောင်မှာလဲမနှက်ကြလဲတန်ခါရမလားဝိဇ္ဇာကြောင့်တန်ခါရမဖြစ်ဘူးဟမ်ဝိဇ္ဇာကကြောင့်တန်ခါရကဖြစ်တယ်ဒါပြန်ဝိဇ္ဇာကဘုမှုရတဲ့တန်ခါရကဒုက္ခပဲဆိုတော့မနှက်ကြလာပြီ ကုသဂုရုစေနာဘောလံတရဖြစ်သစ္စာပဲသင်္ခါရဖြစ်เสียသဝိညာဏနဲ့ဆိုတော့ပြိတိဝိညာဉ်နေတယ်ကုသဂုရုမြူရတဲ့ဆက်ပြောင်းဖြစ်တယ်ဘောပြိတိနေရတာဘာသစ္စာသောသစ္စာသစ္စာသစ္စာဝိညာဏဖြစ်เสียနာမူပါလို့ဆိုတော့ဝိညာဉ်ကအကြောင်းဖြစ်တယ်ပြိတိမြူရတဲ့ဆက်သွားတယ်နိုင်ရပါပါဖြစ်တယ်သူပါဖြစ်တယ်ဒါဖြင့် ရှိကကြောင့်နောက်ကကျိုးနဲ့ကပရိသတ်မှုကဆုံးနေကြတယ်နော်ဒုက္ခခန္ဓာဆိုတာသမုဒိယဟောတိနတ်သမုဒိယပရိသတ်မှုကဒီပါဠိမလာဘူးလားမလာပါဘူးဘယ်နဲ့လားဒုက္ခသမုဒိယဟောတယ်အဲဒုက္ခခန္ဓာဆိုတာသမုဒိယဟောတယ်ဒုက္ခဆိုရင်းဖြစ်တယ်ဆိုတော့ရှိကကြောင့်နောက်ကကျိုးနော်အဲဒါခန္ဓာကိုယ်တော့မှဒီကြောင့်နဲ့ဒီကျိုးတွေပဲမရှိဘူးလေဒါပြန်ပါရှိသေးဘူးမရှိပါဘူးဒနာဖြစ်เสีย ဘာသာဆိုတော့ဘယ်နာကအကြောင်းဘုရားကနာဘုရားနာပြည့်စုံကမ္မဘောဆိုတော့ဘုရားကနာသမုဒိယသစ္စာနော်အဲကမ္မဘောကပါတယ်ဆိုတော့ဒုက္ခပါတယ်ကမ္မဘောပြည့်စုံဇာတိဆိုတော့သူကအကြောင်းဖြစ်တယ်သူကဘာသစ္စာသွားတယ်သမုဒိယသစ္စာဇာတိကဒုက္ခပါတယ်ဇာတိပြည့်စုံဇာမရမဆိုတော့ဇာတိကဘာသစ္စာသွားတယ်သမုဒိယ ကျမ်းမှာနာဒုက္ခကခုလုံးပြောကြည့်တော့ဒေကသမုဒိယနှစ်ကတ္တခအဲ့ဒီနှစ်ကတ္တခအကြောင်းပြလို့ပြန်တော့နှစ်ကသမုဒိယသုံးတာဒုက္ခသုံးတာတခါအကြောင်းပြပြတော့သုံးပါးပါစေကြောင့်သမုဒိယလေးပါဒုက္ခလေးအကြောင်းပြပြတော့လေးပါးပါစုံဒါကနာပါနာဒုက္ခပါအဲ့ဒါချမ်းကြည့်တယ်အဲ့ဒါပြတော့ဘုရားနော် ကျင်းရပါဗျာအကြောင်းကမူရာကြောင့်အကျိုးဒုက္ခဖြစ်တာဘယ်လိုပြတာမဟုတ်ဘူးမင်းမြင်ပြတာဟုတ်တယ်ဘယ်လိုပြတာမင်းမြင်ပြတာကနှုတ်ရပြတာအလိုရှိတယ်အကြောင်းကြောင့်ကျင်းရပါဖြစ်ဖြစ်အဲဒီအကြောင်းကြောင့်နှဲ့ကျိုးနှဲ့ကြောင်းကြောင့်တုံးကျိုးတုံးကြောင်းကြောင့်ဆိုတော့မင်းတို့ပြတာဟုတ်ပါအကြောင်းကျိုးတွေချက် ဆရာဒီကမှာကြည့်ရရုံနဲ့နာနေပဲတွေ့တယ်ဟုတ်ဘူးလားအကြောင်းကနာပြောလိုက်အကျိုးရုပ်ဖြစ်ခြင်းပြန်တယ်ခံပြီးအကျိုးကအဲဒီအကျိုးကအကြောင်းနာဖြစ်ပြီးနာနဲ့အကျိုးပြန်ဖြစ်ခြင်းဖြစ်တယ်မကြည့်ဘူးလားပြန်ပါအဲဒီထောက်ကြည့်ရတဲ့အခါကျတော့မှာလောကကြီးအကြောင်းကျိုးများလားရှိပါလားဟုတ်ကဲ့ပါရှိ
အကြံကျိုးပဲရှိတယ်။နောက်ပဲကတော့မရဘွားရှိတယ်။အဲဒါအကြံကဘာသစ္စာ။အကျိုးကဒါပဲရှိတယ်။မပဲ။ဘောကြ။အဲဒါဘယ်ကြောင့်လဲ။ဝိုင်းလိုက်တော့မင်းတို့ပေးထားတာရှိ။ဝိုင်းလိုက်တဲ့အခါကျတော့ရှင်ပြန်။ငါတခါကျိုးကအကြောင်းပြန်ဖြစ်ပြန်တော့ဝိုင်းမိတယ်မကြောက်။ဒါပြန်အော်ယောက်ျားရှင်လည်းဒီပါလေလားသူကြီးတွေမြတ်ပါလေလားမိန်းမတွေမြတ်ပါလေလားလို့မေးတဲ့အခါကျတော့သူဖြစ်ခြင်းကြည့်တော့အကြောင်းနဲ့ကြည့်လိုက်တော့မောင်မြတ်ပေါ်လာလာရစေအကြောင်းနဲ့ကြည့်လိုက်နေတာပဲအဲဒါကိုအကြောင်းနဲ့ကြည့်လိုက်နေတယ်ဘုရားရှင်ဘုရားကြီးကြည့်တော့အာဒုက္ခကိုဘယ်လိုပြုရလဲဆိုတော့ပရိသတ်ဘုရားအကြောင်းကပြုတာအဖြစ်တော့ပြီဘယ်လိုပြုရပါလဲပရိသတ်ဘုရားထဲကအကြောင်းမှဖြစ်တာပရိသတ်ဘုရားမှာလည်းမနေ့ရပြီးတော့ပြင်နေတော့ရှိတာအကြောင်းနောက်ပါအကျိုးပေါ့ဆုံးပြီရတယ်ရှိတာကတော့အကြောင်းနောက်ပါအကျိုးအဲ့ဒီရိုးရတာရှိရကြတာသူ့နောက်ကလာတာပါဆုံးဘုရားကြောင့်ဖြစ်တယ်။ဟုတ်ကဲ့။ဒါကအကျိုး။ဟုတ်လား။ဒီရိုးရတာဘာလို့ဆိုရမလဲ။ဆောင်းတော့ပြ။အကြောင်းကလည်းဘုရားဖြစ်ကြတာကြောင့်ပဲလို့ဆို။ဘုရားဖြစ်တာ။ဟုတ်လား။ဘုရားဖြစ်တယ်၊ဘုရားကတည်းကရှိသလား။အကြောင်းကျိုးမြတ်ရှိသလား။အကြောင်းကျိုးမြတ်။ဒီလိုရှိတဲ့အခါကျတော့အကြောင်းနဲ့ကျိုးသာရှိပါလား။ဆိုတော့သစ္စာညာလေးပေါ်လိုက်တော့အာအကြောင်းကတော့မူလရဲ့သစ္စာအကျိုးရဲ့ဒုက္ခသစ္စာဘယ်သူမှပြောလို့တော့မပေါ့ပါသေးတာပါပါဘုရားရှင်ဒီမှာရှိတဲ့ဘုရားရှင်ကခန္ဓာကြီးကိုဒေရမရဘာခန္ဓာဘုရားရှင်ကခန္ဓာကြီးဆိုတော့ဗာရင်ရဲ့နေရာတော့မောင်ကြီးမင်းမနဲ့ဖြစ်အကြောင်းကျိုးလက်ဗာညာရှင်ဘုရားအကြောင်းကျိုးကလက်နေလဲဆိုတော့ပြီးတော့မင်းတို့ကလည်းမပါဘူး။ဒုရဘပြုတာ။မပါဘူး။မင်းတို့ကတော့နှုတ်ရပြုတာ။အလိုလိုဖြစ်တာ။မနောဘုံဒိဋ္ဌိရှင်သွား။မင်းတို့ကမပါပါဘူးလို့ဒီခန္ဓာထဲမှာတွေ့လိုက်ဖြင့်သဒ္ဒရာတိရှင်သွား။ဟုတ်လား။ဘယ်ဒုရဘပြုတာကိုပါရင်ဘယ်ဒိဋ္ဌိရှင်သွား။မင်းတို့ကတော့နှုတ်ရပြုထားတာလားလို့ဆိုတော့ဟုတ်ပြီ။ဒီကြောသောတာဥစ္စရာကဘူရောမရှိဘူး။ရှင်းသားတယ်။အလိုလိုဖြစ်တာလားဆိုတော့လေအလိုလိုဖြစ်တာပဲရှိရလား။ရှိပါရဲ့။ဒီကြောအဲ့ဒီကနေရှင်းပါကြနော်။ကလေးကြီးကမရှင်းလေးဘူးလား။ရှင်းပြီးမှအထောအပံ။တရားထောအပံ။ဒီဖြစ်ရင်ခွာဘူးအထော။သဘောပါ။ကဲကြပြန်။သူမေးရဲ့ရှင်ရှင်ကမှဒုက္ခကမရှိဘူးလားလို့မေးတော့ဘုရားကဘယ်နဲ့လဲရှိရှိရှက်မေးရှင်ကမှဒုက္ခမသိဘူးလားလို့မေးတယ်နော်ဒီလိုဒီပရိစ္ဆေကမင်းတို့ကမေးနေပေါ့ပဲဘုရားပဲမသိပဲရှိကဲဒုက္ခမရှိဘူးလဲရှိသလားရှိပါသိကြလားဒါပြန်မနှုတ်ပါဘာလို့ပေါ်လာပေါ်လာဒုက္ခသစ္စာကိုပေါ်လိုက်ရှင်မေးအဲ့ကနလောကကြီးကိုပေါ်လာတဲ့ဖြစ်ဖြစ်ဆိုတော့ဘာတက်တာနန္ဒောဟာကြီးပေါ်လာတယ်အဲ့တော့ဒါဒီဒုက္ခသစ္စာဒုက္ခသစ္စာကိုရှုနေရင်လည်းအုံကြီးပြီးသွားတယ်ပေါ်လာမင်းကလည်းဘာပေါ်ပေါ်ဘာသစ္စာပေါ်မှာအဲ့ဒုက္ခသစ္စာပေါ်လာတော့ငါကလည်းညာနေတယ်အန္တဒုက္ခသစ္စာဒါဒုက္ခသစ္စာပဲဒုက္ခကဖြစ်သစ္စာကမှန်တယ်အရှင်ရဲ့မှန်နေတယ်ပဲဆိုပြတ်ပေါ်မတော့ဘူးလေ။ရှင်ရဲ့မှာဗမင်းရှင်ရဲ့လား။ဝိဉ္ဇေပြီရှင်ရဲ့လား။ဝိဉ္ဇေ။ဒါပေတဲ့ရှင်ရဲ့မှာရှိသေးရဲ့။သဘောပါ။ဒါပေမဲ့ရှိတယ်ဒီမှာလေးရဲ့မှာအသေးကရှင်ရဲ့ဆိုနေရဘယ်နဲ့ဆိုကြ။အသေးကရှင်ရဲ့လို့ဒီပဲဆိုတော့ဒီရှင်ရဲ့ကြီးရတယ်ဒါကြောင့်ပြောရခင်ကိုယ်မေ့ကြည့်ကဒီခန္ဓာသိမ်းမှအေးကြ
ဟုတ်တယ်ဒီခန္ဓာသိမ့်မှာအိမ်မှာလဲဆိုတော့ဒါပေမဲ့ခန္ဓာကဒုက္ခသစ္စာသိမ့်နေတယ်နေရတယ်ဒီခန္ဓာသိမ့်မှာဒုက္ခစိတ်ကြီးလည်းနေရတယ်ဒါသိဖို့တန်တယ်ဆိုတော့ဘောလုံးလဲအဲ့တော့ဒီခန္ဓာသစ္စာရဲ့လည်းနေတဲ့ရေကိုဟောဒီလိုဥပ္ပံကဝေးတို့မောင်မြတို့ကမသိရပါဘူးဆိုလို့ချင်းဖြင့်ဥပ္ပဒနာညာနဲ့မကြည့်လို့မသိရပါဘူးဆိုရင်ဒီပုဂ္ဂိုလ်ဟာဘာကြီးသူတို့ဘာကြီးတန်းနေနေကမြတ်ဘူးစိတ်ချရပါဘူးဘယ်နှကြောင့်မရောက်တော့မေးလိုက်ခါကျတော့ဒုက္ခမှသူမသိတော့ပဲနောက်ခံတာဒုက္ခဆိုဝင်ကြီးဝင်မြတ်ကြီးဟုတ်ဘူးနောက်ဒုက္ခဆိုဝင်ကြီးဝင်မြတ်နာလို့ဆံမဆွဲတဲ့အဝိညာဉ်ပါလားဒီပရိစ္ဆေဘာလို့ပရိစ္ဆေမတော်ကတည်းကဒီဝိုင်းတယ်ဒုက္ခနာမှုတွေလည်းဒီမှာလို့ဆံမဆွဲရတာဘာတွေဝိုင်းတယ်ဒေဒုက္ခတွေဒုက္ခဆက်လဲတယ်ရှင်းမလားအဲဒီဒုက္ခမှမသိတဲ့ပုဂ္ဂိုလ်ဟောကြည့်စဉ်းစားနိုင်နေတယ်စဉ်းစားအောင်ကြည့်လို့စဉ်းစားဒုက္ခရမုန်းကနိဗ္ဗာန်ရောက်အောင်မလို့ဆိုဒုက္ခကြိုက်နေတဲ့ပုဂ္ဂိုလ်ပြန်ဘယ်လိမ့်မှမရောက်ပါဘူးဆိုတော့အသေးသေးအသေးချာရှင်းတော့ရှင်းမလားဘယ်တော့လဲတော့လားတော့ပါတယ်ဒါကြောင့်လောကကြီးတွေမှာကဲမင်းတို့ပဲဆုံးမစေချာဘုရားငါ့လိုဆရာဘုန်းကြီးတို့တားထားပါဒုက္ခကြိုက်တယ်လို့နဲ့ဒုက္ခသိတယ်လို့ငါဘယ်ဟာကများတော့ပါဒီဘောပြောနေတယ်ဒုက္ခနဲ့ပြောဟုတ်လားနောက်ဘောလမ်းပြီးဆူတော့လိုက်တယ်ဒုက္ခနောက်ဘောဒုက္ခကိုအဝိညာဉ်ပြေးအဝိညာဉ်ပြေးပြည့်ရဲ့ဆိုတော့တခြားမင်းနဲ့ဘုရားမှာသာဟောရတဲ့ဆရာရှားပါရှားပါဆိုတာများဘုရားဒီကောင်များဆိုတာ692ကျင်းတိုင်တိုင်မာရယ်ဆိုတဲ့ဥစ္စာကမာနဲ့မမာနဲ့ပါတယ်နဲ့နောက်ကတည်းကဓမ္မတွေတည်ချက်ဆက်ကောင်းပါလားတကြောင်ဘောမှာတို့ဘုရားတွေကစူးစူးပွင့်သွားပြီငါတို့ဖြင့်ဒီလိုပဲသုံးမိဆိုင်ကြီးနဲ့ပဲနေရဘယ်နဲ့ကြောင့်နေရပါလဲကံမကောင်းကြောင့်မတဲ့နေရတာဘုရားကလေးကြီးရှုထားတော့နေရတာလားဒုက္ခမသိလို့နေရတာလားဆိုတဲ့အမေးရေဘယ်ဟာဖြေထွက်ကြလဲရှင်းမလားကဲဦးကြီးတို့ခင်ဗျာခင်ဗျာရဲ့သဲမှုတမှုဘယ်ရလဲဆိုပြီးပတ်သွားတယ်ရှင်းရပါတယ်အဲ့ဒါဘယ်တော့မှလည်းကျေလို့ဒီတမ်းမှန်ရတဲ့ဝါရလည်းမရှိဘူးဘူးရဲ့ခန္ဓာကြီးရှိပြီးခန္ဓာရုပ်ကကြီးဝိညာဉ်ကပြေးပြေးနေနေရတာပဲနေရဦးလားခန္ဓာကိုယ်ကဥပ္ပနာဝိသေကပြည့်ပါဦးလားဘုရားကြောင့်ဒီဖေရေကသူတို့လို့ရရှိတော့ပါလိမ့်မယ်ကရုဏာတော်ရင်ကြီးဖြစ်ပါတယ်အိုးသူကတော့ကရုဏာရှိတယ်ကိုယ်ကဒုက္ခကြိုက်နေရတယ်ဘောလားသူကတော့ကရုဏာတော်ရင်မဲကမာကရုဏာနော်ဘုရားကြောင့်ဒီဒုက္ခဖြစ်တဲ့လမ်းမရောက်ပါလိမ့်မယ်မဲတဲ့အခါကျတော့ကဲအဖြစ်ဆုတ်ကြဒုက္ခကြောင့်ဒုက္ခကြောင့်ရှင်းမလားဘုံကဝိဒါယဒုက္ခပြီးလို့ပြီးမှနိဗ္ဗာန်ရောက်မှကြိုက်နေတော့မရောက်တော့ဘူးရောက်ပါဦးဘယ်လိုခင်းခင်းလိုက်အခုကခန္ဓာဆောင်ကြီးမနှုတ်ဘူးကတော့ပေးထားတယ်မောင်ရကလည်းကုန်ပေးတယ်ဘုံကလည်းရတယ်ခန္ဓာဆောင်ကြီးနည်းဒီစံဘာသစ္စာရင်းကျလုံးရံဒုက္ခနဲ့ပါရနဲ့အမှုရံလိုကလည်းလောဒါကမှုရံဒါလည်းဒုက္ခငါကလူမှုရံလည်းပယ်ရမသစ္စာဒုက္ခလည်းပယ်ရမပြီးရမသစ္စာရောင်းကောင်းပြီးရမသစ္စာလူမှုရံလည်းပယ်ရမသစ္စာဆိုတော့ခန္ဓာကိုယ်ရတဲ့ပုံမှာဒါနှခုလည်းလူမှုရံလိုကလည်းဝိုင်းနေတာဒါနှခုကိုယ်ပင်လည်းကျင့်နေကြအောင်ဝယ်ဆိုလို့ရှိရင်ဒီကျဲ့ရကြီးရပ်ပါအောင်ပါတော့တော့အဲမနော်ကကောင်းကြောင့်တန်နေတယ်ဆိုရတော့
na ba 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 ma yuwa na suja dan kan jom jom ne la nimo le shi ni doka se ko du sha wan bi na sha wan doka se sa ji ya ba hau la ya ba sha wan doka se sa ji ya ba se jo re man ga awan ni doka se sa ji ya ba le su doka ga oi ya tu ta lo ma tu su san da re ma tu jo re ma chen ดุขะจั่วหยาบ่ปาเลยดุขะจั่วหยาบ่นึกบ่ดุขะว่าวันนี้ไปเจอในเรากูชักขึ้นละเจ้าก็เนี่ยเราเนี่ยก็ไม่ได้บ่ว่าเลยเราสรุปว่ากูไม่ฌานะด้วยแต่ไผ่แต่ละชื่อกูกูไปจ๋าเนี่ยก็เนี่ยดุขะใจทําไม่ผิดเลยนั่นแหละ ดุขะก็ดุขะเดชะใจก็ละมุเยอะดิใช่ดุขะก็ดุขะใจก็ละมุเยอะดิเดชะนี่คือเวรแห่ตะกะละมาดิตะรังเนี่ยลงมาตัสสะปันวะแห่ปันวะดุขะตมุติยะตมุติยะดุขะดิรู้เนี่ยเนาะมุเยอะเลยเสียเลยเปยมาเดชะดุขะก็ปันเนี่ยวิปิชิกายมาเดชะรู้ เพราะว่าเมื่อจะชิกันมาเทศาโกองค์จิตุรู้สึกว่าเล็บตาหมดนั่นเองเข้าใจมั้ยเดี๋ยวชิเลยชิเลยวันนั้นเลยที่จะมาเป็นแล้วชิเลยเพราะงี้ก็ไม่ใช่ดินนะก็มันอย่างนาเลยนะจะไม่ชิเป็นอย่างนั้นไม่ใช่ดิน นาเรนมรุระบาบุเลยเจ้าจ๋าก็ไม่อยากเป็นยามมาก็ทุกข์ก็เป็นเจ้าจ๋าก็มรุระมรุระก็คือมีทุกข์ก็เป็นสัตว์ก็ลำซาเช่นน่ะสมุทัยก็คือมีทุกข์ก็เป็นสัตว์ลำซาแต่เนี่ยมีอ่ะมีก็ไม่ปล่อยไหนเอาล่ะลำซาก็ไม่ใช่ชินรู้สึกว่าไม่อยากบุไม่อยากบุ เยนี่ว่าตอนนั้นน่ะนักเรียนอะไรที่ลองเรียนมีด้วยที่เรียนว่าป่ะป่ะตอนนั้นเรียนอะไรสิอ่ะมันเลยต้องเอาเนี่ยสิแล้วมันต้องเอาเนี่ยสิแล้วนักเรียนอะไรที่ชิมอ่ะทีนี้ว่าอาจารย์ก็ว่าแบบดูช่างนักช่างเป็นหมู่ป่ะเตชะบริษัทหมู่ประเทศเยอะ บาเรอมุเรยะเวสายดาบะมุเรยะเวสายังนี้นะสรวะกะมีตุปาละโลกะเวสายะบาละอ้าวลองกะนะมีวะเทยะกะลุจิตเตกะนะมะพ้อเนี่ยด้วยนี่เวบาวุยะปาจาจิตเตกะมะพ้อเนี่ยด้วยนี่ဖြစ်เปียะสรวะ มันนึกว่าจะเทเทมาหรือเปล่าสรุปว่าเทศน์มาติดเทมุเรยะจะรู้มั้ยดิพระพุทธเจ้าป่าวล่ะมันไม่ใช่ปกติฮะสุดท้ายได้ที่ชินแล้วมันจะต้องได้อะไรนะสรุปลองกันเนี่ยมีเปรียบว่าตัวนี้เปรียบเอ๊ะมันจะนัดกันก็ก็นะ ดึกมื้อนี้ดูได้ยังไงวะเจ้าอ้าวเนี่ยเอ๊ะจะมีอะไรวะเนี่ยสินะทําไมกูอยู่เลยยอดอ่ะอดุมนี้เนี่ยจะไหนนี่อ่ะลองมะลองมะลองเนี่ยจะมีอะไรลองนะจะที่จะมันน่ะมีเหรอฮะดีกว่าบ่ไม่ถูกหรอกไปติดแล้วนอกบ่มาเนี่ยจ้ะ ว่าเดี๋ยวนี้ตอนนี้จะมาเรื่องนี้แล้วมีเรื่องเช่นเดียวกันแล้วนั่นน่ะสิครับฮะฟาสุมาบอกนะมีเรื่องเนี่ยเดี๋ยวเอาเสร็จแล้วเนี่ยเอาลงได้ป่ะหรือไม่นอกว่าเสร็จแล้วนั่นน่ะสิครับมีเรื่องเนี่ยมีอะไรก็จะจะยังมีนะฮะดีกว่าเนี่ยมาว่าเลยสิทีนี้ก็มาว่าเลยเออ
မလျာစက်ကျုပ်ပြည့်ရှိလို့မဲဆိုတော့ဘာရ။ဒါကနေ့ဒီဃာမလေးနိုင်ဒီနေ့ဘုန်းကလုပ်တဲ့အခါအံတော်ရေကိုလည်းမရှိခြင်းနဲ့လုပ်တတ်တာ။ဘုရားရေ။ဘုရားရေဘာလို့ဒီလိုလုပ်နေတဲ့ဆန်ကြရလဲခဏကဘုန်းကပြောပြီနော်။အဲ့တော့ငါတို့ဒါကိုကိုယ်ကိုယ်ကျင်လို့ရနားတစ်ချက်လုံးမကြောက်ဘူးအနာခဲနေတာနားကိုကိုယ်ကျင်ရတယ်ခင်းချာကြပဲဆိုတော့အထုံးနဲ့ကျန်ရနိုင်တာဟုတ်ပါဘူးရှင်းလို့ရှင်းနားတို့ကဘာသာရရတဲ့ပုဂ္ဂိုလ်ပဲဒီလိုမျိုးကနားတော့ရှင်းတယ်ဆိုပြီးမှလည်းကြိုးစားရမယ်ဆိုရှင်းလားဘယ်ရနေဒီလိုတော့ရတယ်